Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကိုជួសလိုက်ပါတယ်ခင်ဗျာအခုကျွန်တော်တင်ဆက်ပေးချင်တဲ့သတင်းကတော့ဒီဟိုနေ့ကဥစိန်ဒီကလိုက်လွင်ပြီးတော့ဗောနော်ဒီအာ director ဘိုဘိုဆန်းပေါ့နော်ထုတ်လို့သူဘိုဘိုဆန်းကိုသူတော်တော်လေးကိုပြောထားဖြစ်ပါတယ်နော်လိုက်လို့ပြောတဲ့အချိုးတက်ရောက်တယ်လို့ပြောအောင်ပေါ့နော်အခုဒီကျော်မင်းမင်းတို့မီဒီယာကနေပေါ့နော်အဲ့ဘိုဘိုဆန်းကိုစုံစမ်းနေတယ်ဆိုတဲ့အကြောင်းလေးပေါ့နော်ကျော်မင်းပြောထားတဲ့ဗီဒီယိုလေးရဲ့တခြားဒီဘိုဂျုံမူကြီးမရောက်နိုင်ကညဆေးဆေးပေါ့နော်အိတ်ဆေးတောက်ပြီးမှပဲအိတ်လို့ရပါနော်အိတ်ဆေးမတောက်ဘဲနဲ့အိတ်လို့မရတဲ့အခြေအနေအထိကိုတော်တော်လေးကိုစိုးနေပြီဆိုတဲ့အကြောင်းပြောထားတဲ့ဗီဒီယိုလေးကျွန်တော်သွားပြီးမှ reaction လုပ်ကြည့်လိုက်အောင်နော်ကျုပ်ရဲ့နေပြီးတော့လေစိတ်စီယုံကျုံနဲ့ပြည်ဦးဟင်ကြီးစင်နေမှာဒရုန်းနဲ့တိုက်ခိုက်ခံရပြီးနောက်ပိုင်းမှာအိတ်မပြောလို့အိတ်ဆေးတောက်နေရတာပါနိုင်ငံရေးစီရေးဖျားတွေများလာတာကြောင့်လည်းအိတ်ဆေးတောက်မှာအိတ်ရောရောကောင်းနော်ဖြစ်လာတာလို့ပြောကြပါတယ်ဘိုလ်ချုပ်ကြီးမင်းအောင်လည်းတောက်နေတဲ့အိတ်ဆေးဟာအစ်ပရာဆိုလဲအိတ်ဆေးမျိုးစားဖြစ်ပြီးတ냐ကိုလေးလုံးတောက်နေရတယ်လို့လေးလုံးတော့နော်ဒီရဲ့သတင်းညစ်မြစ်တွေကဆိုပါတယ်ဆိုရင်တော့ကများလို့အိတ်မပြောတဲ့သူတွေကိုဆရာဝန်တွေကအစ်ပရာဆိုလဲအိတ်ဆေးနှလုံးအထိတောက်ဖို့ညွှန်ကြားလေးရှိပါတယ်နှလုံးထဲပို့တော့တဲ့သူတွေကတော့ကြာလာရင်ဆေးရည်မနဲ့ဆေးဆဲတာတွေအထိဖြစ်တတ်ပါတယ်။နောက်ပါတာလက်ချုပ်ဘိုချုံမူကြီးစောမောင်ဟာလည်းအိတ်မပြောဖြစ်ခဲ့လို့အိတ်ဆေးတောက်တဲ့အဆင်အထိဖြစ်ခဲ့ပြီးနောက်ပိုင်းမှာစိတ်ပုံမှန်မဖြစ်တော့လို့ယာရုမအနာပေးခဲ့ပါတယ်။လက်ရှိတက်ချုပ်ကြီးအနေနဲ့လည်းအိတ်ဆေးတောက်လာတာကြာလာရင်တော့ဘိုချုံမူကြီးစောမောင်ကိုဖြစ်သွားနိုင်တယ်လို့စီရေးလေးလာသူတွေကသုံးသပ်ပြောဆိုနေကြပါတယ်ရှင်။ကဲနော်အိတ်ဆေးတောက်တာများပြီးတော့ကောက်တော့ကောက်သွားမယ်ထင်ပါတယ်နော်။ကောက်တော့ကောက်ပြီးသားပါပဲเนาะโอเคဒါကတော့ဘိုဂျုံမူကြီးမင်းအောင်လိုက်အိတ်ဆေးတောက်ပြီးမှအိတ်နေတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်เนาะနောက်ထပ်ကျွန်တော်သတင်းတစ်ပုဒ်ပြီးတော့ကြည်လာအောင်เนาะနံပူးတိတော်မြို့နယ်နဲ့မောင်တော်မြို့နယ်တို့မှာညမထွက်ရအမိတ်ကိုအရက်ခတ်တတ်တော်အေးအေးကထုတ်ပြန်လိုက်ပါတယ်မွတ်စလင်အဖွဲ့တွေဟာစစ်ကောင်စီနဲ့ပူးပေါင်းပြီးတိုက်ခိုက်မှုတွေလှုံ့ဆော်နေတဲ့အပြင်စစ်ကောင်စီတင်နန်းစင်မွတ်စလင်တွေကလည်းအေးအေးကိုတိုက်ခိုက်မှုတွေခါဆဆိုင်လောက်ဆောင်လာနေတယ်လို့ဆိုပါတယ်။ဒါအပြင်မွတ်စလင်မဟုတ်တဲ့တခြားပြည်သူပိုင်ပစ္စည်းတွေဖောက်ထွင်းခိုးယူမှုလူနေအိတ်တွေကိုမိရှို့မှုစတဲ့ရခိုင်ပြည်သူတွေရဲ့အသက်အိုအိမ်စည်းစိမ်နဲ့လုံခြုံရေးတို့ကိုချိတ်ချောက်လာတဲ့အတွက်အခုလိုထုတ်ပြန်ရတာလို့သိရပါတယ်ရှင်။ကဲဒါကတော့ဝီတောင်မြို့နယ်မှာနော်ဒီပင်ဂလီပြောအောင်ပါနော်သူတို့တွေရဲ့အခြေအနေလေးပဲဖြစ်ပါရနော်အဲ့တော့ပင်ဂလီတွေကနိုင်ငံတကာမှာဆိုရင်လည်းသူတို့ရိုဟင်ဂျာပုံစံနဲ့သူတို့တောင်းတဲ့ကိစ္စအခွင့်အရေးတောင်းတဲ့ကိစ္စတွေရှိရပါနော်ဒါပေမဲ့တစ်ဖက်မှာလည်းဒီစစ်တပ်နဲ့ပူးပေါင်းပြီးလုပ်ဆောင်နေတဲ့အရာတွေတွေ့ရပါနော်ဆန္ဒပြတာတွေစစ်တိုက်တာတွေအစစစ်ကောင်စီနဲ့ပူးပေါင်းနေတာပါနော်အဲ့ဒီအတွက်အေအေဘက်ကသူတို့ဒီညမထွေအမိတ်ထုတ်ပြန်ပြီးတော့ဒီလူမျိုးလေးလှုပ်ထားတယ်ဆိုတော့ကျွန်တော်တွေ့ရပါနော်အဲ့တော့အခုချိန်မှာတော့ဒီလူမျိုးကြီးအောင်နဲ့ပြောတာမကောင်းသေးဘူးနော်ဒါပေမဲ့လည်းကျွန်တော်တို့ကစောင့်ကြည့်နေပါနော်ဟုတ်ပြီကျွန်တော်နောက်ထပ်ပြန်တော့ကျုံမင်းကဒီဘိုဘိုဆန်းကြောင့်ပြောထားတဲ့ဟာပါနော်ချက်လာတော့ကြည့်အောင်နော်တော်တော်လေးပဲပြောရမယ်ပူဆန်းပူဆန်းဆိုတာကျွန်တော်ပြောတာမဟုတ်ဘူးเนาะပူဆန်းဆိုတာဟိုကခေါ်တယ်စိန်ကြီးကခေါ်တယ်စိန်ကြီးကပူဆန်းကိုပြောနေတဲ့စကားကြီးတော်တော်လေးကောင်းနေပြကျွန်တော်နောက်ထောင်ကြည့်စိန်ကြီးကစိန်ကြီးပူဆန်းပြောတဲ့စကားကြီးစိန်ကြီးရဲ့ live မှာတော်နောက်ထောင်ကြည့်ပါ live လွှင့်တယ် live လွှင့်တော့နောက်ထောင်ကြည့်ပါတော်တော်ကောင်းနေပြတော်တော်ကောင်းနေပူဆန်းကိုအားရပါပြောတာသူပြောအချင်းအကြောင်းရရွှေရှင်လောကကြီးဖိုးတိုးတဲ့အောင်ရွှေရှင်လောကကြီးဒုက္ခပေးနေလို့ပူဆန်းဒုက္ခပေးနေလို့ပါဆိုပြီးတော့စိန်ကြီးကအားရပါပြောတာဆိုတော့ပူဆန်းနဲ့ပတ်သက်ရင်ပြောလာတာကပြင်းတရားလည်းပြောတယ်အခုစိန်ကြီးကလည်းပြောလာအဲ့လိုပဲရွှေရှင်လောကသားတွေကြားထဲမှာလည်းအတန်ထွက်တယ်ဘူဆန်းနဲ့ပတ်သက်ပြောနေရတဲ့အချက်ပေါ့နော်။အေးပြင်းကြီးဒီဟာဆိုတဲ့ director ကလည်းတော်တော်လေးကိုတော့ပြောနေတာနော်။သူလည်းအခု US မှာပဲပြန်လို့မရပါဘူးနော်။ဒီမှာပြန်လို့မရတဲ့အခြေအနေပေါ့နော်။တမန်ကြီးဦးကျော်မိုးထွန်းနဲ့လက်သုံးချောင်းထောင်တာနဲ့တော်တော်လေးပြန်လာတက်သွားတယ်ပေါ့နော်။အဲ့တော့သူ့ရဲ့ video file လည်းအများကြီးရှိပါတယ်နော်။ကျွန်တော်မသိဘူးနော်။ကျွန်တော်ကမသိဘူးစိတ်ဝင်စားဘူး။ကျွန်တော်စိတ်ဝင်စားဒါပဲသူတို့ပြောလို့ကျွန်တော်နားထောင်ပြီးတော့ပြန်ပြောပြတာ။နားထောင်ပြီးတော့ပေါ့။သူတို့ပြောတာကိုကျွန်တော်ပြန်ပြောတာ။ပြင်းကြီးကပြောတဲ့အထက်မှာလည်းပါတယ်။ဘူဆန်းစိန်ကြီးပြောတဲ့အထက်မှာပါတယ်။ဦးနောက်ဆုံးပြောတာစိန်ကြီးပေါ့။အဲ့ဒါဘာလဲဆိုတော့ဘူဆန်းကနုပညာရှင်မင်းကလေးငယ်လေးတွေကိုခေါ်ပြီးခြေတော်တင်နေရဆိုတဲ့ကိစ္စ။နောက်တစ်ခုကမင်းသမီးလုံဝင်မဲ့ဇက်ဒုတိယဇက်ကောင်ထည့်ပေးမယ်။ဟိုကထည့်တရားထည့်ပေးမယ်။ဆိုပြီးတော့စိတ်ခြေတော်တင်တဲ့ကိစ္စ။လာပဲဟောတဲ့ခါမှာစောင့်နေတဲ့ခြေတော်တင်တဲ့ကိစ္စပါလာတယ်။ပြီးရုပ်ရှင်လောကသားတွေကိုသူကနောက်ကွယ်နေပြီးပတ်စံပေးပြီးတော့သူတို့လုံဆော်ပြီးတော့စစ်တပ်ကိုပုံကန်တော်လာမှုပတ်စံပေးပြီးတော့ညှောက်ပင့်ပေးခဲ့ဘူးတယ်ဆိုတဲ့ကိစ္စပါလာတယ်။ပြီးရုပ်ရှင်ယုံတင်ရေးကိစ္စမှာဘူဆန်းစိတ်ကြိုက်ခြေလဲတာကိုရုပ်ရှင်ယုံပိုင်ရှင်တွေနဲ့ရုပ်ရှင်လောကသားတွေအကြီးကြီးပိုင်းတွေကငြိမ်ခံပေးနေရတယ်ဆိုတာကိုပါတယ်အဲ့ဒါကြီးပါတယ်ဆိုတော့စသဖြင့်ပေါ့ဗျာအဲ့ဒီအချက်တွေအကုန်ပါလာတယ်ဆိုတော့ဘူဆန်းနဲ့ပတ်သက်လို့သူတို့ပြောနေကြတယ်အကုန်လုံးကမှန်လားမှားလားတော့ကျွန်တော်လဲမဆန်းသိချင်းဒါတော့မဆန်းသိချင်းပါဘူးဗျာနော်ကျွန်တော်လဲကြားနာကြပါပြီဒါပေမဲ့ကျွန်တော်ကြားနေတာလည်းအတိမပြုတ်ချင်ပါဘူးကျွန်တော်ကသူတို့ပြောတော့မှပဲဩလို့ဆိုတော့ကိုယ့်ကိုယ်ကနားထောင်ကြည့်ပါနော်သူကဘူဆန်းနဲ့ပတ်သက်ရင်တော့တော်တော်လေးအတန်ရောခြေခြေလောင်ထွက်တယ်အဲ့တော့ဘူဆန်းနဲ့ပတ်သက်ပြီးခြေခြေလောင်ထွက်နေတယ်ကျွန်တော်လဲတချို့ကျွန်တော်မိတ်ဆွေတွေတော့
ยบุเลยเปียยบุเลยยบุเลยปริท้าบ่าดาบยบุเลยกะละบ่ยบุเลยเพราะฉะนั้นอันเนี้ยเนี่ยอันเนี้ยเนี่ยปูซั้นกิซาอันเนี้ยเนี่ยละในกิซาเว้ยปูซั้นนี่ไอ้หลูนี่ตรุบอกว่าอย่างซะปูซั้นนี่ตลอดเลยยกชินโลกด้วยตลอดจ้องเสียกาวในปู่กูเดียวขึ้นนี่แล้วတို့ရသူတို့ပြောဖို့ရဆိုပေါ့เนาะကျွန်တော်တော့တခြားမသိပါဘူးအဲ့တော့ဘူဆန်းနဲ့လည်းကျွန်တော်တစ်ခေါက်လည်းပြောဦးပါတယ်ကျွန်တော်ယူအကယ်ဒမီပြောတော့ကျွန်တော်ပြောဦးတယ်ခင်ဗျားတို့မှတ်မိကြမယ်တေးဝဲမတိုင်ဘူးတော့ဘူဆန်းကနေဝင်အကယ်ဒမီအောင်လုပ်နေရဲ့လို့ကျွန်တော်ကြားတယ်ကျွန်တော်ပြောခဲ့မလားရအောင်လုပ်နေကြားတယ်အဲ့ဒါကိုကျွန်တော်တဲ့ပြောတာဒါလို့လုပ်တာတရားမလုပ်သိဘူးဒါလုံးဝမှားတယ်ဆိုကျွန်တော်ပြောခဲ့တယ်အဲ့လိုပြောရင်ဘူဆန်းအတွေ့ကျွန်တော်နှုတ်ဆက်မှာเนาะလို့တဲ့ပြောမှာကျွန်တော်ဆိုပြောတယ်တကယ်အကယ်ဒမီပြောနေမှာတကယ်တွေ့တယ်တကယ်နှုတ်ဆက်တာကျွန်တော်တကယ်နှုတ်ဆက်တာအဲ့အချိန်မှာ1 driver wine နဲ့အဲဒါတော့ဦးမီဘွားကျွန်တော်ကဘာပြောလဲဆိုတော့ဟာတယ်ခင်ဗျားဟိုမနေ့ကညပြောတယ်ပူဆန်းလုံးဆက်ပြီးလာတယ်ဒါတော့ဝိုင်းနဲ့မီဘွားဦးမီဘွားကျွန်တော်လုံးဆက်ပြီးသွားပြီလို့ဆိုဟုတ်လားခင်ဗျားလည်းနေဝင်းလို့ပြောတာပြတယ်တကယ်တော့နေဝင်းမဟုတ်ဘူးပြတယ်ပူဆန်းလုံးပေးနေတာနေဝင်းမဟုတ်နေဝင်းနေမဟုတ်ဘူးပြတယ်ဆိုတော့မင်းသမီးနာမည်တယောက်ကိုပြောတယ်အဲ့မင်းသမီးလည်းတကယ်ကြိုးရပါဒါတော့ဝိုင်းနဲ့ဦးမီဘွားနဲ့ကျွန်တော်ပြောခဲ့တယ်ဆိုတော့ကျွန်တော်ဩလို့ဩလို့ဩဟုတ်လားဆိုတော့အဲ့လိုပြောခဲ့တယ်အဲ့လိုပြကျွန်တော်အဲ့လိုပြောကျွန်တော်အဲ့တော့မနေ့ပိုင်းတည်းကပူဆန်းတွေ့လေကျွန်တော်ပြောမှာပဲခင်ဗျားဒီတိုင်းထွက်နေတယ်ခင်ဗျားဒီတိုင်းထွက်ခင်ဗျာဘာပြောချင်လဲကျွန်တော်မေးမှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ jealousy လောက်ပါတာပဲမေးရမယ်မေးကုန်းထွက်အောင်အတန်တွေထွက်လာပြီမေးရတော့မှာပေါ့အဲ့တော့ခုတော့မေးသေးဘူးအဲ့ဒါဆို Academy တော့မှတော်တော်လေးဆော့ဖတ်နေပုံစံရှိတယ်ကြည့်လိုက်အိုးအဲ့မှာတော်တော်လေးကိုအဲ့တော့အစိုးရအာဏာပိုင်နေနေလေဒါတွေနားထောင်မကြည့်ကြဘူးလားကျွန်တော်မသိဘူးနားထောင်ကြည့်လိုက်ရင်တော့တခုခုတော့စဉ်းစားကြရရလိမ့်မယ်ကျွန်တော်မြင်နေပြအစိုးရအာဏာပိုင်ကိုကြည့်နေနားထောင်ကြည့်နေတယ်နော်စိန်ကြီးကစစ်တပ်ကိုနေမင်းကစားတွေပြောနေလို့ပုံကန်ဒေါ်လာနေလို့စိန်ကြီးပြောတာမကောင်းပါဘူးကွာလို့မပြောဘဲနဲ့ तू ပြောတဲ့အချက်လက်တွေကိုနားထောင်ကြည့်နေတယ်လို့ကျွန်တော်အကြံပြုချင်တယ်ဒါလောက်ပါအားလုံးကဲနော်ဒါကတော့ဥစိန်ဒီလိုက်လို့ပြီးပြောတဲ့အခါမှာပေါ့နော်တော်တော်လေးထိရောက်သွားတယ်ဆိုတဲ့အကြောင်းလေးပေါ့နော်ဘာလို့ဆိုတော့သူတို့အနုပညာလောကသားတွေအကြောင်းတော့ကျွန်တော်နားမလဲပေါ့နော်ဒါပေမဲ့သူထုတ်ပြီးတော့ပြောတဲ့အခါထုတ်ပြောတယ်လို့သိမရှိထင်ပါတယ်နော်ခုထုတ်ပြောတဲ့အခါမှာတော်တော်လေးသူတို့ဘက်မှာလည်းစီစစ်မဲ့အခြေအနေလေးရှိတယ်ပေါ့နော်အဲ့တော့ဒီ Academy ပေးပွဲနေတာမှာသွားပြီးတက်ဆိုင်နေသလားမြင်ရတယ်ပေါ့နော်ကြုံမျိုးမျိုးပြောတဲ့ပုံစံကတော့ဟုတ်ကဲကျွန်တော်ဒါကတော့ဒီဘူဘူဆန်းဆိုတဲ့လူတွေပတ်သက်ပြီးတော့ကြုံမျိုးပြောထားတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်နော်ဟုတ်ပြီနောက်ထပ်ပေါ့နော်တော်လိုင်းရေးအတွက်ပေါ့နော်ဝမ်းသာစရာကိုစီတို့အဖွဲ့လေးမှာပေါ့နော်ဒီမှာဝင်းနေမှာ UB ရုံးအထိလာရောက်လူသွားတဲ့စုဘူးတွေအမစုဘူးလေးပေါ့နော်ပြထားတယ်အဲတော်လိုင်းကြီးအတွက်မှာစုဘူးတွေစုပြီးမှစုဘူးဖောက်ပြီးမှကိုစီတို့ရဲ့ရုံးမှာလာပေးသွားတဲ့ဟာလေးပေါ့နော်တစ်ချက်လောက်ကြည့်ကြည့်အောင်နော်ဟုတ်ကဲ့မဟုတ်ကဲ့မဟုတ်ကဲ့ဒီမှာတို့ရုံးအထိလာရောက်လူသွားတာပေါ့နော်ဒီမှာဘူးကအလေးပဲပြခင်ဗျာစုဘူးစုဘူးတွေမှာအကျွေးစေးပေါ့နော်အကျွေးစေးဆိုတော့နည်းနည်းနည်းပေးလို့မရအောင်လေနော်အခုလိုစုဘူးတွေမှာထည့်ပေးမှာပဲဆင်းပြတာဟုတ်ကီလိုနဲ့ဆိုရင်အဲ3ကီလို3ကီလိုမကောက်ဘူး5ကီလိုပြည့်ပြီပတ်စံနေတာများတာထက်အဲ့ဒါမျိုးရဲ့မြင်ရတဲ့စေတနာကတော့တကယ်တော့လေးစားဖို့ကောင်းတယ်နော်ဘယ်လောက်ရှိလဲဆိုတာကဲဆွဲပြီလားပေါက်ပြီပတ်စံနေတာများတာထက်နော်အဲ့ဒီရဲ့ခန်းစားချက်ပေါ့နော်အဲ့ဒါမျိုးတို့ချုပ်ကိမှချုပ်ချစ်မှစုထားတဲ့ထဲကနေပြီးတာတော့တကယ်ပေါ့နော်ဝမ်းသာစရာကောင်းပါလေဒါလည်းအဲ့လိုမျိုးပဲလေကတူရဲ့တမီလေးနှစ်နှစ်ပြည့်မွေးနေဟုတ်လားတမီလေးနာမည်ပြောသွားလိမ့်လားတမီလေးနာမည်ရင်းမို့ခန္ဓာကမြင့်မြတ်မိုးမြင့်မြတ်မိုးတမီလေးမွေးနေအတွက်ဆိုမှလာလူကားဒါမှနှစ်နှစ်ပြည့်မွေးနေတဲ့တမီလေးနဲ့တော့မကြည့်အောင်အပြည့်ပဲအကျွေးစီတယ်ရောပတ်စံတယ်ရောအိုးမာပတ်စံရွက်တယ်လည်းပါတယ်ဗျာကဲထိုင်းငွေပေါ့နော်ကဲအဲ့ကျွေးဆက်တွေပါပဲနော်ပြည်သူတွေရဲ့ကျွေးဆက်တွေနဲ့ဒီတော်လိုင်းကိုထောက်ပို့နေကြတာလေ။ကြီးကဲဒီမှာကြီးပါမယ်ခုနော်။ကဲ။ကဲဒါတော့ဗောနတော်လိုင်းကြီးအတွက်အားတစ်ခုဗောနအခုလိုမျိုးပြည်သူတွေကချွေးနေစားတွေနည်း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 တွေစုပြီးမှလူတဲ့လူတွေကအများကြီးရှိရဗောနအဲ့တော့ဒီနွေဦးတော်လိုင်းကထူးခြားတာတစ်ခုကပြည်သူတွေကတိုက်နေတာဗောနဒါပြည်သူတိုက်တယ်လို့ခေါ်တယ်ဗောနဘာလို့ဆိုတော့ပြည်သူတွေကသူတို့လူကိုယ်တိုင်မသွားနိုင်ပေမဲ့သူတို့ဒီလိုမျိုးစစ်တိုက်နိုင်အောင်သူတို့လှုပ်ဆောင်နေကြတာပေါ့နော်အားလုံးဒီတော်လိုင်းဖွဲ့သားတွေလည်းအားလုံးဝန်ခံတယ်နော်ပြည်သူမရှိဘူးဆိုရင်ဒါသူတို့တိုက်လို့မရအောင်ဆိုတော့ဝန်ခံထားပြီးသားစီနော်အဲ့တော့အခုပြည်သူတွေရဲ့ချွေးနေစာသူတို့ချွေးဆက်တစ်ဆက်စည်းစည်းဆိုင်ပေါ့နော်သူတို့ဒီတော်လိုင်းထဲမှာအားဖြစ်တဲ့အရာမြင်တွေ့ရတာတကယ်ပဲအားရှိဖို့ကောင်းပါတယ်နော်ဟုတ်ပြီနောက်ထပ်ကျွန်တော်တို့ဒီ ND တရားရဲ့ဒီ PDF တွေကိုချစ်တဲ့ ND ရဲ့ပေါ့နော်နောက်ဆုံးဗီဒီယိုလေးကျွန်တော်တစ်ချက်လောက်ကြည့်လိုက်အောင်နော်ထောက်ရတော့လာနေပြန်ပြီနော်ဝမ်းမာတွေကလည်းကွယ်တယောက်ပြီးတယောက်တက်တက်လာတော့တယောက်ထဲလက်မလဲဘူးဖြစ်နေနော်အတော်ကတော့ပြောရင်တော့ဒီကောင်မတို့တော့ပြောတော့မယ်ဆဲတော့မယ်နဲ့အတော်ကိုလည်းနားလည်ပေးကြပါနော်အတော်ပြောနေတဲ့အတိုင်းပဲအတော်ကိုလည်းအတော်ပြောစရာရှိတာပြောတယ်တော့ကြားမှာရတော့မယ်ဒီကောင်မတွေအော်ဘူတူဝါဘူတူဒီမှာဖာဗဲမလေးဖာဗဲမလေးနင်ကဘာလို့လဲဟမ်အညိုးကြီးကြီးနဲ့ငါတို့ရဲ့
နော်တိုင်းရင်သားလက်နဲ့ကင်နေနဲ့ငါတို့ရဲ့သူရဲကောင် PDF ကလေးတွေကိုမြန်ပြောနေတာအမေရိကန်လာနာတိုက်တာတို့ဘူးမသိကိုမသိနဲ့ဗရက်ကလေးတွေတို့နေတော်အညိုးကြီးကြီးနဲ့နေပြောနေတယ်နင့်ကိုဘလို့တွေလောက်ထားလို့ဟင်နင့်ကိုဖင်တော့လောက်မှာမဟုတ်ဘူးငါတို့ရဲ့ PDF ကလေးတွေငါတို့ရဲ့သူရဲကောင်းလေးတွေကလေနင့်ပါဆက်ကိုပဲလောက်မှာนี่ประสาทกูอกวายหลบเนาะชิ้นสุบชิ้นเปี้ยมาเนาะตอตอตันๆชิ้นอ่ะดิแจ้ติ้งขันลงยะเดนี่หลุชิ้นสุบมีว่าเบเนียมาต้องซ่าลงไม่ยาเนาะနိုင်ငံเยดิหลุมุเยดิโหละนี่ไล่ไปแล้วเนาะตวยควဲเดตัดชูเดเนาะจีนนี่แท้เดปี่ดูดิโหจีนไม่แท้เนเนาะนี่หลินโหนี่หลินสิกควဲดิอ่ะเจ้าเนี่ยอานายูดิเจ้าโหนี่บลาติหึนี่อเมควဲมาอีอ่ะตะค้ามาไม่ပြောแกปูล่ะหึငါတို့ရဲ့သမိုင်းကြောင်းကြီးဟမ်အာနာယူရဲ့သမိုင်းကြောင်းခမမပြောခဲ့ဘူးလားဘယ်ပြောမလဲနင့်အမေကလည်းစစ်လီကိုတော်တော်ကြိုက်နေတာဖြစ်မှာပေါ့ဒါကြောင့်မလို့နင်ကလည်းစစ်လီကိုပါဆက်ပြီးတော့နင်ကစုပ်နေရလေစုပ်နေရလေဟမ်ဖာသမားလေးဖာသမားသေးသေးလေးနဲ့ဒါပေမဲ့လေနင့်လို့မလောက်လားမလောက်နေမလောက်စားဘူးလေငါတို့ကဘောင်သွင်းပြီးတော့ပြောရတာဟုတ်တယ်တော်တော်ဟိုလေတို့အမေသားသမီးတွေကတော်တော်ဟိုပိတ်ခါကြနေပြီနော်တိတ်ခါကြနေပြီနင်ကနိုင်ငံရေးအကြောင်းနေနင့်လင်နေရဲ့အကြောင်းနေနင်ကဘလောက်သိနေလို့နင်ကဘလောက်သိနေဆရာကြီးလို့လို့တမိုင်းလို့လို့နင်အဲ့လောက်သိတယ်အဲ့လောက်တတ်တယ်ဆိုလို့ရေနင်လင်မင်းအွန်လိုင်းကိုနင်ကန်ချပြလိုက်နင်ဝင်လိုက်ပြီးတော့မင်းအွန်လိုင်းနေအောင်ဝင်ထိုင်လိုက်တော့စစ်ခွေးလိုးမာလေးစစ်ခွေးလိုးမာလေးနင်ကလေငါကြည့်ရတာလေငါတော်တော်စောင့်မြင်ကလာပြီနော်ငါတော်တော်စောင့်မြင်ကလာပြီနော်ဖာတယ်မပေါ့စာလေးသေးသေးလေးနဲ့အမလေးကြီးကြီးကျယ်ကျယ်ဒီခါတဲ့ဟိုပြောနေလိုက်တာနော်ပြောနေလိုက်တာစောက်ခွန်းနဲ့လည်းလိုက်ပါနဲ့နော်နစ်စောက်ခွန်းနဲ့နစ်စောက်ပါဇက်ကထွက်လာတဲ့ဥစ္စာတွေနဲ့လေတော်တော်လေးလိုက်တယ်ပြည်သူတွေကိုချင်းမထဲနဲ့ပြည်သူတွေကငကိုတော့ကပြည်သူတွေမဟုတ်တော့ဘူးနော်နစ်လင်တွေအကြောင်းကိုအရင်ဆုံးလေ့လာလိုက်ဟုတ်နော်နေ့မေခွေးမာကြီးကိုမေးကြည့်လိုက်ဟုတ်ကဲနော်ဒါတော့ PDF တွေကိုချစ်တဲ့အန်ဒီကဘောမပူတူကိုဆုံးမထားတဲ့စကားဖြစ်ပါတယ်နော်ဟုတ်ကဲ့ဗီဒီယိုအစဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဗီဒီယိုတွေကြည့်ပြီးတော့လက်စစ်ကျေးနပ်မယ်လို့ယုံကြည်ပါတယ်ခင်ဗျာဗီဒီယိုလေးကဒီလောက်ပါပဲနောက်ဗီဒီယိုနဲ့ကျွန်တော်ပြန်ပြီးတွေ့ကြမယ်နော်